တောင်ပြည်တမဟာနှင့်စစ်ဒေတာနောင်ချိုမြို့နယ်တောင်တမရော PSLF TNR နဲ့ MDYBDF ပူးပေါင်းတပ်ဖွဲ့တို့ရင်ဆိုင်တိုက်ပွဲဖြစ်ပွားလျက်ရှိတဲ့စစ်ကောင်စီလက်ကျန်တပ်စခန်းဒုံးတက်ရင်606ကိုမနေ့ညနေပိုင်း3နာရီအချိန်မှာအပိတက်သိမ်းပိုက်နိုင်ခဲ့ပါတယ်အလားတူနောင်ချိုမြို့နယ်တဲခေါ်ရွာအနီးတစ်ဝိုက်မှာတအံတမရော TNR နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။တမဟာ6စစ်တေတာလာရှိုတန်ရံမြို့နယ်နာခေါ်ရွာအနီးတစ်ဝိုက်မှာတအံတမရော TNR နဲ့စစ်ကောင်စီတပ်မန်ကတ်စခန်းနဲ့မန်ပတ်စခန်းတို့ကိုတိုက်ခိုက်ခဲ့ပါတယ်။ဒါအပြင်တမဟာ3စစ်တေတာမုံမိန်မြို့နယ်ရွှေတောင်ဦးဖရအနီးတစ်ဝိုက်မှာစစ်ကောင်စီတပ်စကခ21ခလာယ223နဲ့တအံတမရော TNRPRA, MOD, BDR ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။တိုက်ပွဲဖြစ်ပွားလက်ရှိတဲ့မိုးမိတ်မြို့မှာစစ်ကောင်စီတပ်မှထောက်ပို့ရင်းနဲ့လက်နက်ခဲယမ်းများ6ကြိမ်မြောက်ပစ်ချခဲ့ပြီး Wine Truck နဲ့ဘုံ16လုံးမိုးမိတ်မြို့အတွင်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။နောင်ချိုမြို့အတွင်မှာစစ်ကောင်စီတပ်မှ Wine Truck နဲ့2ကြိမ်၄ကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ပါတယ်။